ဒီပြစ်မှုကြီးကတမိုင်းပြစ်မှုကြီးတွေဖြစ်ပါတယ်။ဒါရီကလွန်လင်းနဲ့ချီဖြက်လို့မရနိုင်ဘူး။လွန်လင်းနဲ့မိပြောက်လို့မရနိုင်ဘူး။အစိုးရအသည့်အနေနဲ့အမျိုးသားပြည်လည်တည်မြဲရေးအတွက်အတိုက်ခံအားစုတွေပြည်သူတွေစီကိုပုံတံမျိုးမျိုးနဲ့ချင့်ကပ်စ조사လာနေတာကိုတွေ့ရပါတယ်။ဒါပေမဲ့အခုလိုလှုပ်ဆောင်တဲ့နေရာမှာအတိတ်ဖြစ်ရတွေပေါ်အနေဆုံးတောင်းပန်နေဆိုတဲ့စကားတော်ပြောနိုင်တဲ့အခြေအနေမရှိသေးပါဘူး။လွန်ခဲ့တဲ့25နှစ်တာကာလအတွင်းကတိတ်ဆိုးတွေကိုမေ့ပြဖို့ခွင့်လွှတ်ဖို့ဆိုရမှာအတိုက်ခံတွေတကယ်လက်တွေ့ခံစားခဲ့ရတဲ့ပြည်သူတွေဘက်ကတော့မတူညီတဲ့တုံ့ပြန်မှုတွေရှိနေပါဗျ။အခုလိုပြည်ပြင်ပြောင်းလဲလမ်းကြောင်းပေါ်သွားနေတဲ့ကာလမှာမျိုးသားပြန်လဲတင်မဲ့ရေးအတွက်ဒေါန်ဆန်းစုကြည်ကရှစ်လေးလုံးငွေတုအခမ်းအနားမှာသူ့ရဲ့သဘောထားကိုအခုလိုပြောဆိုသွားပါဗျ။ဆိုရတဲ့အနေနဲ့မြို့သားရင်ညာစီရင်လို့ပြောဆိုနေပေမဲ့နိုင်ငံအကျဉ်းသားတွေကိုထုတ်ကွန်သဘောမျိုးလှုပ်ပေးနေတာဟာပြည်လဲတင်းမြဲရေးအတွက်ယုံကြည်မှုနည်းပါးစေပါတယ်။တစ်ဖက်မှာလည်းရှစ်လေးလုံးဒီမိုကရေစီတောင်းဆိုမှုကိုကြမ်းဖက်နှိမ်နှင်းခဲ့တဲ့တက်မတော်ဆိုရရရှိတွေကိုဖော်ထုတ်ရေးယူမယ်ဆိုရင်မြို့သားပြည်လဲတင်းမြဲရေးအတွက်ထိခိုက်နိုင်တယ်လို့ပြည်ညာရေးဝန်ကြီးဌာနဒုဝန်ကြီးဦးရဲထွက်ကပြောဆိုထားပါတယ်။ခန်းစားခဲ့ရတဲ့လူတွေဘက်မှာတော့သူတို့ဘယ်လိုမှမေ့လို့မရဘူးနော်။ဒါပေမဲ့တိုင်းပြည်ကောင်းကျိုးအတွက်ဟလာရှေ့ဆက်သွားနိုင်မှုအတွက်ဒါတွေကိုအဲ့လိုပေါ့ခလုံးနိုင်မလားဆိုရင်တော့ဒီတောင်အဖရိကမှာခုနကဟလာကျွန်တော်တို့လေးစားတဲ့ခေါင်းဆောင်မန်ဒယ်လာပါဝင်အဲတကဘာလုံးကလေးစားတဲ့ခေါင်းဆောင်တွေကခွင့်လွှတ်ခဲ့ကြတာများပါတယ်ဒီ debate season ပြန်လည်စတင်တာဖြစ်ပါတယ်ခုတကဒီကြောက်လာတဲ့သူတွေကမေးမြန်းနေတာကတော့ဒေါက်တာဇော်မင်းဒေါက်တာဇော်မင်းကဆုံးနဖက်နဲ့ပတ်သက်ပြီးတော့ဘုဘက်အစွန်ဒီဘက်ဆုံးနဖက်သက်ပြီးတော့ဘယ်လိုများမေးချင်တာပါလိမ့်မယ်အဲကျွန်တော်ဦးတွေ့တာတော့လीတိတ်ကိုမိတဲ့အစွန်နဲ့အတိတ်မှာပိမိနေတဲ့အစွန်ပေါ့အဲ့အစွန်တရားနှစ်ပါးကိုရှောင်နေတယ်လို့ပြောတယ်အတိတ်ကမိလို့လည်းမရဘူးအတိတ်မှာပိမိနေလို့လည်းမရဘူးအတိတ်မှာပိမိနေရှေ့သွားလို့မရဘူးအတိတ်ကိုမေ့ပြမယ်ဆိုရင်လဲဒီစားခန်းစားရတဲ့လူတွေဘက်ကရမှတ်တာတွေလူစားမှာဟုတ်ဒီနှစ်ခုရှောင်ရှားဖို့လို့တကယ်တော့ဒီအချိန်နေမှာဖြစ်ရှင်းနိုင်တဲ့ကိစ္စတချို့ရှိတယ်။ဟိုခံစားခဲ့ရတဲ့လူတွေပေါ့ပြည်သူလူထုကြီးနဲ့အထူးသဖြင့်နိုင်ငံချင်းသမားတွေပေါ့။အင်မတန်ခံစားခဲ့ရတာရှိပါတယ်။စိတ်ပိုင်းဒဏ်ရာတွေ၊ရုပ်ပိုင်းဒဏ်ရာတွေ၊ဘဝဒဏ်ရာတွေပေါ့။ဒဏ်ရာတွေအများကြီးပါ။ဒီဒဏ်ရာတွေဟာပြစ်ဆုံးအတိတ်ကဖြစ်ခဲ့ပြီးပြစ်ဆုံးပေါင်းလည်းတက်ရောက်တယ်။အနာဂတ်ကိုလည်းတက်ရောက်တယ်။ဟိုတချို့သေးသေးထိပါသွားမဲ့ဟာတွေလည်းရှိတယ်။ဟုတ်ကဲ့။ကိုကျော်ကိုကရောဒီတာဝန်ယူဖို့တာဝန်ခံဖို့နောက်နောက်ဒီလိုမဖြစ်အောင်တာဝန်ယူဖို့တာဝန်ခံဖို့ဂရီကဝတ်ထားဖို့ဆိုလို့ရှိရင်ကျွန်တော်မေးချင်တာကဒီလွတ်တော်ကိုယ်စားလှယ်တွေကရဲ့ကျိုးပန်းမှုကတော့လုံလောက်ပြီလို့ထင်လားလွတ်တော်ကိုယ်စားလှယ်ရဲ့ကျိုးပန်းမှုကအတိတ်ကိုနောက်ကြောင်းပြန်ကောက်ပြီးတော့1988မတိုင်ခင်အစိုးရကိုပဲတစ်ဖက်သက်အပြစ်ပုံချစီရမလို့ပဲနဲ့လက်ရှိအုပ်ချုပ်နေတဲ့အစိုးရကလည်း1988ကနေဒီ2012အထိ2010အထိပေါ့2010အထိလုတ်ခဲ့တဲ့ပုံမှန်တာဝန်ယူဖို့ထပ်ပြီးတွန်းအားပေးဖို့လိုပါသေးတယ်ဘုလားဆိုရတာကိုတော့တူလားကျွန်တော်အနေနဲ့ကဒါဆိုရင်တမိုင်းကိုဖက်တွေ့ထားတာလို့ပဲယူဆတယ်ကျွန်တော်တော့ဖက်တွေ့ဖို့မလို့ရှစ်ဆက်သွားမယ်ဒီလိုနောက်ကိုလှည့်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 ကြည့်ပြီးသွားနေရေဂိုးတိုင်ရှိမှဘောလုံးဆိုတာဝင်ပါလေကျွန်တော်တို့ကဂိုးရှိရမယ်ရီမန်းချက်ကိုသွားတော့မယ်အဲ့တော့ရီမန်းချက်ကိုသွားတဲ့နေရာမှာဂိုးတိုင်မရှိဘဲနဲ့ဘောလုံးကပ်မယ်ဆိုတော့တိကျမရှိဘူးငင်းကဒီ2000ဒေါ်လာရေးမှာခေါင်းဆောင်တန်တာတန်ခါတစ်ပါးအနေနဲ့ပေါင်ခဲ့တဲ့ဥစ္စာနာလူကြီးပေါ်တဲ့ဥစဉ်ပြည့်ဖြစ်တယ်ဒီကဒီမှာဘူငင်းမေးပြောက်ခြင်းခွန့်လွတ်ခြင်းဆိုတဲ့ကိစ္စကိုနည်းနည်းလေးဆွေးနွေးခြင်းအမဒီမေးပြောက်ဖို့မေးပြောက်ခြင်းနဲ့ခွင့်လွှတ်ခြင်းမှာဓမ္မသံဃာမှာမေးပြောက်ခြင်းနဲ့ခွင့်လွှတ်ခြင်းတူသူကမေးပြောက်ဖို့ဆိုတာကတော့ဘာတစ်ခုမှမိမိကကျူးလွန်ခဲ့တာတွေသူတည်းကျူးလွန်ခဲ့တာမရှိဘူးဆိုတာအားလုံးအတိတ်မှာထားခဲ့ပြီးတော့အတိတ်ကိုပြန်စားဖို့မေးပလိုက်တာခွင့်လွှတ်ခြင်းဆိုတာကတော့သူတို့ကျူးလွန်ခဲ့တာရှိတယ်အဲ့ကျူးလွန်ခဲ့တဲ့အပေါ်မှာမိမိကသူတို့ကျူးလွန်ခဲ့တဲ့အတိုင်းပြန်ပြီးတော့မတုံ့ပြန်ဘူးဆိုတာခွင့်လွှတ်ခြင်းဖြစ်တယ်အဲ့တော့ဒီမှာဥယျာဉ်ပြောခြင်းတာကတော့ဒီနေ့အမျိုးသားပြန်လည်ခြင်းရရှိရေးမှာလိုအပ်တာကတော့ခွန်လွတ်လို့တော့ရတယ်မေးပြောက်လို့တော့မရဘူးကျွန်တော်ထူးချစ်ပါကျွန်တော်ဒီလူပြေလှုပ်ရှားသူတယောက်ပါပဲအဲကျွန်တော်တို့ထိုင်းနိုင်ငံမှာကျွန်တော်တော့အခြေစိုက်ပါပဲ
ကျွန်တော်အစောပြောတဲ့တရားမှာဒီကျွန်တော်တို့ဒီတောင်းမှန်ခြင်းမတောင်းမှန်ခြင်းကိုလူပုဂ္ဂိုလ်တူချင်းတောင်းမှန်တာတို့အစိုးရလက်ရှိအစိုးရနဲ့တောင်းမှန်လို့ဆိုတဲ့ဟာလေးကိုကျွန်တော်နည်းနည်းဟိုပြောခြင်းပါတယ်ဥမာအဖြစ်ကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း3-4ရာလုံးကကျွန်တော်တို့အလောင်းဖျားမင်းကထိုင်းနိုင်ငံကိုဖျက်ဆီးခဲ့တဲ့ချိန်မှာကျွန်တော်ပထမဦးဆုံးကျွန်တော်ဒီမိုကရေစီဝင်ကြီးချုပ်ဦးနှုတ်ကထိုင်းနိုင်ငံမျိုး1950ဝင်ကြီးလောက်မှာရောက်တဲ့ချိန်မှာထိုင်းနိုင်ငံပြည်နင်းလာတဲ့သူပထမဦးဆုံးလုပ်တာထိုင်းလူမျိုးတွေကိုအရင်တော့ကျွန်တော်တို့ဘရင်တွေကမမရရင်လုတ်ခဲ့တာတွေကိုကျွန်တော်တို့တောင်းပန်ပါတယ်ဆိုတဲ့အကြောင်းကိုတကယ် state apology လုတ်ခဲ့ပါတယ်။ Now ဒီလိုဖြစ်ဆိုရင်မဖြစ်နိုင်တော့ပါဘူးဆိုပြီးတော့လွတ်တော်ကအာမခံချက်ပေးနိုင်ပြီလားလို့ပြောတယ်။ကျွန်တော်တို့လွတ်တော်ကတော့ဒီပုံစံတိုင်းသွားနေရင်လွတ်တော်ကအရင်အားကောင်းနေတယ်ဒါကြောင့်မလို့လွတ်တော်ဘက်ကတော့ကျွန်တော်အနေနဲ့ဒီမိုကရေစီရေးသွားရင်လုံးဝနောက်ကျောင်းပြမလှည့်ဘဲနဲ့အစိုးရအဖွဲ့ကိုဒီမိုကရေစီလမ်းကြောင်းမသွားအောင် guide လုပ်နေတယ်လို့ကျွန်တော်ယုံကြည်တယ်။အာမခံချက်တော့မေးနိုင်တယ်ဗျ။အာမခံချက်တော့မေးနိုင်တယ်ပြောစောသေးတယ်။ဟုတ်ကဲ့။ကျွန်တော်ကစာပန်းမှာကျွန်တော်တိုင်းကတခိုင်မျိုးသားတယောက်ပါ။ကျွန်တော်တို့ဟာဒီရှစ်လေးလုံးအေးတော့တိုင်းကရောင်းပောင်းမှုလှုပ်ရှားပြီးတော့ဒီမိုကရေစီပေးမယ်ဆိုတဲ့ကျင်မှာကျွန်တော်တို့တိုင်းကတွေပါတီတွေထောင်ပြီးတော့ UNLD ရပေါ်တဲ့ပြည်စည်းကမ်းနဲ့နောက် UN နေဖွဲ့တဲ့ကိုဘက်မှာလည်း UNFC ဆိုပြီးရှိတယ်ကျွန်တော်တို့ကဒီနေ့ကျင်မှာဒီရက်ဆက်မှုတွေကိုမင်းပြောက်ဖို့အတွက်ကြိုးစားနေပါတယ်ကြိုးလဲကြိုးစားပါတယ်ကျွန်တော်တို့တိုင်းသားတွေမှာဆိုရင်ဒီချက်ဆိုတာလက်နက်ကန်အဓိပ္ပာယ်ကလည်းတိုင်းသားတိုင်းမှာရှိပါတယ်အဲ့ဒါတွေကိုကျွန်တော်တို့ငင်းချောင်းကိုလုပ်နေပါအဲ့ဒီငင်းချောင်းရဲ့အတွက်ကိုကျွန်တော်တို့ကြိုးစားတဲ့နေရာမှာအလုံးကသင်မုန်းချေဖို့လိုပါတယ်သင်မုန်းချေတဲ့နေရာမှာကျွန်တော်တို့တွက်ဖို့ပါတိုင်းသားတွေရဲ့အခွင့်အရေးကိုပေးမှရမှာအဲ့တော့2008ဖွဲ့စည်းပုံနဲ့ကတော့တိုင်းသားအခွင့်အရေးလုံးဝမရတဲ့အတွက်ဒီဖွဲ့စည်းပုံကိုထည့်ရမယ်တမောက်ပြန်ရေးဆွဲရမယ်ကျွန်တော်တို့ကဒီဖွဲ့စည်းပုံကိုဖျက်ဖို့အတွက်အရေးကြီးတယ်လို့ခံယူပါတယ်အဲ့ဒီပွဲစည်းပုံမပြည့်ရင်ကျွန်တော်တိုင်းသားတွေအခွင့်အရေးမရတဲ့အတွက်ပြည်တွင်းပြည်ကဆက်ဖြစ်မှာအဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့အားလုံးကိုပြောချင်တာကတော့အားလုံးကိုခွင့်လွှတ်တဲ့အနေနဲ့အားလုံးသိမ်းမြရေးအတွက်ငြိမ်းချမ်းရေးအတွက်ဆိုရင်တိုင်းသားရေးကိုဦးစားပေးပါလို့ကျွန်မနာမည်ကမဲမေမြမျိုးဦးပါကျွန်မကဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမတ်သားများအဖွဲ့ချုပ်ကကျောင်းသူတယောက်ပါကျွန်မအနေနဲ့ဦးလာစွေကိုမေးချင်ပါတယ်ခုနကပြောပထမဆုံးဦးပြောသွားတဲ့အထင်မှာပါတဲ့အော်နိုင်ငံကြီးသားပီတာရရမယ်ဆိုတဲ့စကားတစ်ခွန်းပါသွားပါတယ်။အဲ့ဒီစကားအနေနဲ့ကျွန်မမေးချင်တာခုနဦးလဲဥပမာနှစ်ခုပေးသွားတယ်ဂျပန်နဲ့ဗီယက်နမ်နဲ့။အဲ့တော့ကျွန်မမြင်တာအခုဂျပန်တွေကမြန်မာနိုင်ငံမှာလဲသူတို့ဖက်ဆစ်စနစ်ခံစားခဲ့ရတဲ့နိုင်ငံဖြစ်တဲ့အတွက်အခုဆိုသူတို့အလူတွေလုတ်ပေးနေတာတွေအဲသူတို့ကူညီကယ်ဆယ်ရေးတွေလုတ်ပေးနေတာတွေအများကြီးရှိပါတယ်။အဲ့တော့သူတို့ဒီသူတို့လက်ရှိဂျပန်လူမျိုးတွေဒီကျွန်မတို့နှိပ်စက်ခဲ့တဲ့လူမျိုးတွေမဟုတ်ပါဘူး။သူတို့ရဲ့ရှေ့မျိုးဆက်တွေကနေနှိပ်စက်ခဲ့တယ်။ဒါပေမဲ့အဲ့ဒါလဲဂျပန်လူမျိုးအနေနဲ့နှိပ်စက်ခံမှုဖက်ဆစ်စနစ်ကိုကျွန်မတို့ကဟိုယွန်းမုံတာပါဂျပန်လူမျိုးယွန်းမုံတာမဟုတ်ပါဘူးအဲ့တော့ဟုတ်ပါတယ်ဥလဆွေနေနဲ့ခုနကပြောသွားတဲ့အထဲမှာဟိုကျွန်တော်ကဥနေဝင်းဆိုရင်ဆိုတဲ့ပုံစံမျိုးဒါမှမဟုတ်ဥတန်းရွှေဆွေပုံစံမျိုးကျမတို့ကဒီလူတဦးတရဥလဟိုမနဥတန်းရွှေဆွေလူဥနေဝင်းဆွေလူပြောတာမဟုတ်ပါဘူးကျမတို့ကစစ်အာဏာရှင်စနစ်ကိုယွန်းမုံတာပါစစ်အာဏာရှင်စနစ်ရဲ့ဒုက္ခတွေကိုအခုချိန်မှာပြန်ပြီးတော့မှရောက်ခဲ့တဲ့ဒုက္ခတွေခါတီးခဲ့တဲ့ဘဝတွေပိုအခုချိန်မှာပြန်ပြီးတော့မှတောင်းပန်ပေးတင်တယ်ဆိုတဲ့အယူဆမျိုးကျမယူဆပါတယ်မမခဲ့တဲ့စစ်အစိုးရကိုပဲကျမတို့မမခဲ့တဲ့ပြည်သူတွေကတောင်းပန်ရမလို့ဖြစ်နေပါတယ်အဲ့ဒါလေးကျမတို့တစ်ချက်လောက်ပြန်ရှင်းပြပေးပါသမီးမေးတာကလူမားနေပြီလို့ထင်တယ်သမီးကအစိုးရအဖွဲ့တယောက်ကိုမေးတင်တယ်ကျွန်တော်ကတော့ပြည်သူ့ကိုယ်စားလှယ်တယောက်ဖြစ်တဲ့အတွက်ဒီမေးခွန်းကိုကျွန်တော်မဖြေချင်ပါဘူးကျေးဇူးတင်ပါဟုတ်ကဲ့အခုကဒီကတ်တောင်းဆရာကဒီကိုဆွေနေကနေကသူမိမောင်းထိုးပြချင်တာလေးကိုကတ်တောင်းရေးဆွဲတာဖြစ်ပါတယ်ကိုင်းလို့မြေပြောင်းရေးနဲ့ပတ်သက်ပြီးတော့သဘောထားထင်မြင်ချက်အမျိုးစုံကိုဆွေးနွေးနှုံသက်တင်ပြခဲ့တာဖြစ်ပါတယ်။ရုပ်ဝင်တရားပိသက်တွေအနေနဲ့လည်းခွင်းလို့ရေးမြေပြောင်းရေးနဲ့ပတ်သက်ပြီးတော့မျိုးသားပြန်လည်တင်မြတ်ရေးနဲ့နှိုင်းရှင်ပြီးတော့ဒီပြည်ပသားလေးဝေဖန်ပိုင်းခြားသုံးသက်ဆင်ခြင်နိုင်လိမ့်မယ်လို့ညွှန်လင်းပါတယ်။ DVB Debate Season ကို Facebook dvbdebate.com ဒီမှာလည်းမရောက်ကြည့်ရှုနိုင်ပါတယ်။နောက်တစ်ပတ်တွင်မှာဆွေးနွေးမဲ့ခေါင်းစဉ်တွေနဲ့ပတ်သက်ပြီးတော့လည်းဝေဖန်ဆွေးနွေးကြံပေးနိုင်ပါတယ်ခင်ဗျာအခုကြောက်ရောက်ဆွေးနွေးတဲ့လူတွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာရုပ်ဝင်ကံကြားပေးတဲ့တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တောင်းဝေးထားပါခင်ဗျာ